ပါတယ်เนาะအဲ့တော့ကျွန်တော်တို့အခု hobby channel ကနေပြီးတော့တင်ဆက်လိုက်တဲ့ diorama ပုံစံငယ်ပြုလုပ်ခြင်းအစီအစဉ်ဒုတိယပိုင်းပြန်လည်ပြီးတော့စတင်ကျင်းပပါတယ်ခင်ဗျာဒီဒုတိယပိုင်းမှာကျတော့ဒီ diorama artist ကိုစင်လင်းထုံးကနေပြီးတော့ diorama ကိုအခုမှစတင်ပြီးတော့လောက်ကင်ရမယ်ဝါသနာရှင်ညီကိုများအတွက် diorama လုပ်တော့မယ်ဆိုရင်မဖြစ်မနေလိုအပ်တဲ့အခြေခံ tools လေးတွေကိုပြောပြပေးတော့မှာဖြစ်ပါတယ်ခင်ဗျာအကိုမင်္ဂလာပါမင်္ဂလာပါဗျအဲ့တော့ဒါဒုတိယပိုင်းစလိုက်ပေါ့ဗျာနော်ဒီဒုတိယပိုင်းမှာကျတော့ဒီ diorama လုပ်တော့မယ်ဆိုလို့ရှိရင်မဖြစ်မနေလိုအပ်တဲ့ tools လေးတွေပေါ့အကောင်လေးတွေဘာတွေများဖြစ်မလဲပြောပြပေးပါဦးဟုတ်ပေါ့အဓိကလိုမှာတော့ hobby night ပေါ့ hobby night လို့ခေါ်တဲ့ဒီဓာတ်လေးတော့လိုမယ်PVC ပုတ်ကိုလှီးဖို့ဖြတ်ဖို့ပေါ့အတွက်ပေါ့ပြီးရင်ကျွန်တော်စောက်တာကြတော့ဒီ PVC ပုတ်လို့ခေါ်တဲ့ဒီပုတ်အပြားနဲ့ပဲကျွန်တော်စောက်ဖြစ်တာများတယ်ကျွန်တော်အနေနဲ့ပေါ့နော်တခြားလူတွေဘယ်လိုဘာတွေသုံးလဲတော့ကျွန်တော်လည်းမသိဘူးဒါပေမဲ့အစဉ်ကျွန်တော်အနေနဲ့တော့ဒီ base အတွက်ဒီလိုမျိုး base အတွက်ပဲဖြစ်ဖြစ်ဒီလိုမျိုးစောက်တဲ့ဟာမျိုးဒီလိုနေရာတွေမှာသုံးတာပဲဖြစ်ဖြစ်ကျွန်တော်ဒီဟာမျိုးလေးတွေတော့သုံးဖြစ်တယ်ဒီက size စုံရှိတယ်3 mm 5 mm 7 mm 9 mm အစားစားရှိတယ်သူ့အထူအပအကုန်ရှိတယ်ဒီကောင်ဝဲလို့လဲလွယ်တယ်ဒီစားဒါဆို dream sky လို့ခေါ်တဲ့ site မှာဝယ်တာဒါ simple တုံးတွေကျွန်တော်ယူထားတာပေါ့နော်လွယ်တယ်သူက line 4 ပေ8ပေနဲ့လာတယ်ဗျ4 ပေ8ပေအချက်လိုက်လာတယ်အဲ့ဒါအောင်မကော့ကိုလိုသလိုဖြတ်တောက်ပြီးတော့တခုခု model ဆောက်တာပေါ့နော်အဲ့နေရာမှာကျတော့ဒီ hobby night နဲ့လှီးရတာပေါ့ဂျာတော့ကျွန်တော်အသုံးပြုတယ်ပြီးလို့ရှိရင်တသေးကွေးလေးကျွန်တော်ကော်ကက်ရတာဖြစ်ဖြစ်ဘာဖြစ်ဖြစ်ဆိုရင်ဇာကနာလေးသုံးမယ်ပြီးရင်တခုခုဖြတ်ဖို့တောက်ဖို့အတွက်ဒီကတ်ဒီလိုကတ်တာအသေးလေးရှိမယ်ဒီလောက်ပါပဲလိုတာတော့တိုင်းမို့ထွန်ဖို့ပေတံတစ်ချောင်းလောက်ရှိရင်တော့ဒါစပြီးတော့အဆင်ပြေအောင်လုပ်လို့ရပြီပေါ့ဒါမျိုး base လုံးမယ်ဆိုရင်တော့ကျွန်တော်ဒီလိုမျိုးဒါ blue phone လို့လည်းခေါ်ကြတယ် blue phone ကတော့ကျွန်တော်လောဆယ်ပြည်စည်းကုန်နေလို့ကျွန်တော်မပြနိုင်ဘူးလောဆယ်ဒီ base အတွက်သုံးထားတော့ကျွန်တော်ဒီလိုမျိုးဖော့ပေါ့နော်ဖော့အကျက်သားနဲ့ကျွန်တော်အသုံးပြုတယ်ဆိုတော့ဒီလောက်ပါပဲပြီးတော့ဒီကောင်လေးတွေလိုရမယ်ရဒီလိုမျိုးကော်ချောင်းလေးတွေတက်သားချောင်းလေးတွေရေခဲချောင်းတုပ်လည်းသုံးလို့ရတယ်ပေါ့ရေခဲချောင်းအပြားလေးတွေဒါလေးတွေတော့ကျွန်တော်အသုံးပြုဖြစ်တယ်ဒီလောက်ဆိုလို့ရှိရင်တော့အစပြီးတော့စမ်းသပ်ပြီးတော့ဖန်တီးလို့တော့ရတော့ပါပြီဟုတ်ကဲ့ဗျကျွန်တော်အသုံးပြုတာအများဆုံးဆေးတွေကတော့ဒီမှာဒီဆေးပေါ့နော် acrylic ဆေးပေါ့ sakura acrylic color ဆိုတဲ့ဆေးလွယ်ကူဝယ်လို့ရတယ်ပကြီးဆွဲတဲ့နေရာမှာသုံးတယ်သူကရေနဲ့လည်းရောလို့ရတယ်ဒီဟာဆိုလို့ရှိရင်လည်းဒါဆိုတဲ့စီဆေးပေါ့နော်ပကြီးဆွဲတဲ့နေရာမှာသုံးတယ်ဒါမျိုးလေးတွေလည်းသုံးတယ်ဒီကောင်ကြတော့ဒါရိုးရဆေးပေါ့ဟိုဒါတွေကြတော့ရိုးရနေမှားထားတာပေါ့နော်ကြားပြီဒီဆေးတွေသုံးဒါကြတော့ဟိုပါပေါ့ dye gas တွေကိုcustom ပြန်လုပ်တဲ့နေရာဒါမှမဟုတ်အဲ့အယောင်ပြောင်းတဲ့နေရာတွေမှာဒီကောင်ကိုကျွန်တော်အသုံးပြုဖြစ်တယ်ပေါ့နော်ဒါကျွန်တော်အနေနဲ့ပေါ့ဒါပေမဲ့တခြားအဲ့ဒီ model တွေအတွက်ထုတ်ထားတဲ့ဆေးတွေလည်းအများကြီးရှိတယ်ကျွန်တော်အသုံးပြုတဲ့ဆေးတွေကတော့ဒါတွေပဲပေါ့တခြားဆေးတွေလည်းအများကြီးရှိတယ်ကျွန်တော်တို့လောလောဆယ်တော့မသုံးဖြစ်သေးဘူးပေါ့ဟုတ်စကေးချုပ်တဲ့အကြောင်းကတော့ကျွန်တော်လည်းအခုချိန်ကြီးတော့ဒါလေးလာပြီးတော့လုံနေစူးစမ်းဆဲပေါ့နော်လေးလာဆဲလုံနေဆဲပေါ့ကျွန်တော်အစတော့ဆိုလို့ရှိရင်အဲ့စကေးအောက်တွေပဲခေါ်တာပေါ့နော်ဟိုမတူဘူးပေါ့မတူဘူးဆိုတာဟိုမှာလုံးတဲ့ဟာကြီးကတစ်ခုကြီးပြီးတော့တစ်ခုသေးနေတယ်ဒီအထဲမှာပဲဒါပေမဲ့တကယ်တွဲကြည့်တဲ့အခါကျရင်ပုံတူလုံးတဲ့ဆိုပုံတော့တူတယ်ပကြီးဆွဲသလိုပေါ့ဆန္ဒပြောသလိုမျိုးဒီပုံကိုကြည့်ပြီးတော့ပုံတူဆွဲတယ်ဒါပေမဲ့ဒါကြီးကိုကြည့်လိုက်ရင်တော့ဘာပုံလဲဆိုတော့သိတယ်ဒါပေမဲ့ထားပါတော့မျက်လုံးကကျင်းတာတို့ခေါင်းကကြီးွားတာတို့ပါးစပ်ပေါက်ကသေးွားတာတို့အဲ့လိုမျိုးတွေပေါ့နော်နည်းနည်းအဲ့လိုမျိုးစကေးတွေကလုံးဝရော့နေအောက်တယ်ပေါ့ဘယ်လိုလုံးဝမှန်းလည်းမသိဘူးဒါပေမဲ့လုံရင်းနဲ့ပဲအခုချိန်ထိလည်းအဲ့စကေးပိုင်းတော့လေးလာဆဲစူးစမ်းဆဲပေါ့ဟိုစားလုံးမဲ့ဆိုတဲ့လူတွေအတွက်ကတော့အဲ့စကေးအတိအကျလေးတွက်ချက်ပြီးတော့ရုပ်ထွက်အောင်လုပ်နိုင်ရင်တော့ဟိုပိုကောင်းတာပေါ့နော်စကေးပိုင်းကလည်းတော်တော်အရေးကြီးတဲ့ထဲမှာတော့ပါတယ်ဗျဥပမာဗျာအဲ့စကေးချုပ်တဲ့ဆိုတော့အလောကကြတော့ဟိုအိမ်ပုံစံတူတစ်ခုစောက်မယ်ဆိုလို့ရှိရင်အိမ်ရဲ့အစ်စ်က10ပေပဲထားလိုက်တော့အဲ့အိမ်ထဲမှာရှိတဲ့ခုံက1ပေဒါပေမဲ့အဲ့ဒါကိုကျွန်တော်က10စချုပ်မယ်ဆိုလို့ရှိရင်အိမ်က10လက်မဖြစ်သွားမယ်ဒါပေမဲ့အဲ့နေရာမှာအိမ်ထဲကခုံကိုလည်း1လက်မ site ပြန်ချုပ်မှအောင်ရတော့မှာအဲ့ဒါဆိုခုံကြီးအိမ်ကြီးက10လက်မဖြစ်ပြီးတော့ခုံကြီးက1ပေဆိုလုံးဝအဓိပ္ပာယ်မရှိဘူးအဲ့တော့အိမ်က10ပေရနေပြီးတော့10လက်မကိုချုပ်လိုက်ပြီအဲ့နေရာမှာခုံက1ပေ1လက်မဖြစ်သွားမယ်အဲ့လိုမျိုးပေါ့အစစရအတွင်းဒါဥပမာပြတာပေါ့နော်အဲ့အိမ်ထဲမှာပဲရှိသမျှ accessory အကုန်လုံးပကြီးကားဆိုလို့ရှိရင်လည်းအပြင်အဲ့အိမ်ထဲမှာပကြီးကားဆိုရင်လည်းအရှိက9ပေရှိလို့ရှိရင်နောက်ထပ်9လက်မထပ်ချုပ်လိုက်တာမျိုးအစစရပေါ့အိမ်ကြီးကို10စချုပ်လိုက်ရင်အိမ်ထဲမှာရှိတဲ့ပစ္စည်းတိုင်းအရာတိုင်းကိုလည်း10စလိုက်ချုပ်ရတော့မယ်အဲ့ဒါမှာ10လက်မအိမ်ထဲမှာဝင်နေမဲ့
ပစ္စည်းတွေအကုန်လုံးကလည်းဆက်လက်မှအိမ်နဲ့လိုက်ဖက်သွားမှာကြိုက်သွားမှာပေါ့အဲ့ဒါမှလည်းအပြင်ကဟာနဲ့တဘာဝကြမယ်ပေါ့နော်အဲ့လိုပေါ့အဲ့ဒီကစားလုံးမဲ့လူတွေအတွက်ကအဲ့ဒီကိစ္စအရန်ရေးကြည့်တယ်ကျွန်တော်တို့လည်းအခုချိန်လေးစားလို့ထဲရပါတော့အခုချိန်လေး9နှစ်6နှစ်လောက်ရှိပြီဒါပေမဲ့လည်းအခုချိန်လေးလည်းအဲ့စကေးပန်းကိုယူဆိုင်ရတော့တတိထားရတော့ပေါ့နော်ဘာလို့လိုက်ဖက်မကိုဖြစ်မှာပေါ့အခုတဘာဝကြအောင်လုပ်ပြီဆိုလို့ရှိရင်တူအောင်လုပ်ရတဲ့အတွက်တူမကိုဖြစ်မှာပုံစံကြည့်လိုက်ရင်တော့ဟာဒီအိမ်ထဲမှာအင်္ဂါတော့စုံနေပြီတူတယ်ဆိုပေမဲ့လည်းအဲ့လိုမျိုးမကိုက်ဘူးပေါ့နော်အရွယ်စားရမမြတ်ဟိုကကြီးတီကအသေးဆိုရင်လုံးဝလူကြီးစီယာကာတွန်းအိမ်လိုဖြစ်နေမှာပေါ့အဲ့တော့အဲ့စကေးချုပ်ရတဲ့ဟာတော်တော်တော့ဟိုအရေးပါတယ်ပေါ့အဲ့လိုအဲ့ဒါလေးတော့ကျွန်တော်ပြောချင်တာပေါ့နော်အဲ့စကေးချုပ်တဲ့အပိုင်းဒီဒိုင်ယိုရာမာစားလုံးမယ်ဆိုတော့ဟိုပါပေါ့ညီကိုတွေကိုကျွန်တော်အကြံပေးချင်တာကြတော့ဒိုင်ယိုရာမာဖန်တီးပြီဆိုတော့ဒါအပြင်ကအတိုင်းတဘာဝအတိုင်းတစ်ထက်တည်းကြောက်အောင်ပေါ့တစ်ထက်တည်းမဟုတ်တော့မှအနည်းဆုံးတူအောင်လို့တော့ဟိုလူတိုင်းကဖန်တီးချင်ကြမှာပဲဒါပေမဲ့အဲ့လိုမျိုးဖန်တီးမှလည်းပို့ပြီးတော့မိုက်မှာပေါ့နော်အဲ့လိုမျိုးဥပမာအပြင်မှာပဲ့တဲ့နေရာဟိုပဲ့တဲ့နေရာရှိမှာဗျာဟိုဟာညစ်ပတ်နေတဲ့နေရာရှိမှာအဲ့ဒါတွေအားလုံးကိုလည်းကိုဖန်တီးတဲ့ဒိုင်ယိုရာမာပုံစံငယ်မှာအဲ့ဒါလေးပါထည့်ပြီးတော့ဖန်တီးပြန်ဆိုတော့ပို့ပြီးတော့တဘာဝလည်းကြားတယ်ပို့ပြီးတော့လည်းမိုက်တာပေါ့နော်အဲ့လိုမျိုးတကယ်အတစ်တိုင်းဆိုလို့ရှိရင်တော့တိတ်ပြီးတော့ကျွန်တော်အနေနဲ့ပေါ့ကြည့်ရတာတိတ်ပြီးတော့ဟိုတိတ်သဘောမကျဘူးအတစ်တိုင်းလှုပ်တာမကောင်းဘူးကောင်းတယ်တချို့သူတို့နေရာလေးတွေရှိတာပါဗျာဒါပြောင်းလက်နေအောင်ထားမယ့်နေရာမျိုးရှိတယ်ဒါများသောအားဖြင့်တော့အပြင်ကအတိုင်းအပြင်မှာတစ်နေရင်တော့ကိုလုံးမဲ့ဟာအပြင်မှာအရင်တောက်ပြောင်နေတော့ဒါလှုပ်တဲ့နေရာမှာလည်းတောက်ပြောင်ပါပဲဒါပေမဲ့ကိုလုံးမဲ့ဟာကအဟောင်းပုံစံမျိုးဆိုရင်လည်းဟိုအဟောင်းပုံစံဖြစ်အောင်ပေါ့တဘာဝကြပေါ့အဲ့လိုမျိုးဆေးပိုင်းဖြစ်ပေါ့ဟိုအကျိုးအပဲ့ဖြစ်အကွဲအပြက်ဖြစ်အဲ့လိုမျိုးဖန်တီးရတာလေးကပို့ပြီးတော့အဆင်ပြေတာပေါ့နော်ဥပမာဒီမျိုးနေရာလေးပေါ့အမိုက်ပုံကအမိုက်ပုံကဘယ်အမိုက်ပုံမှာတော့တန့်ပြတ်မနေဘူးအဲ့တော့ပေးချင်တာရှိတာပေးနေမယ်အမိုက်တွေရှုပ်ပွားနေမယ်ဒီကတော့မှလည်းတန့်နေသေးတယ်တော်တော်ကြီးကိုညက်ပတ်ပေးရနေပေါ့ဗျာအဲ့မှာအုပ်တွေပါဆိုတော့ပဲ့ရွက်နေမယ်တကယ်လဲကျွန်တော်ဒီအမိုက်ပုံကိုကျွန်တော်ပတ်ဝန်းကျင်အမိုက်ပုံတော့ကြည့်ရဟိုပဲ့ရွက်နေရရှိတယ်ဗျအဲ့တော့အဲ့ဒါကိုပဲကျွန်တော်ယူပြီးတော့ပုံစံငယ်ပြန်ဖန်တီးထားတာပေါ့အဲ့လိုမျိုးပေါ့တဘာဝကြအပြင်မှာဖြစ်တဲ့အတိုင်းပုံလူပကြီးဆွဲဆိုဗျာအပြင်မှာသူမဲ့နေဒီပကြီးထဲမှာလိုက်မဲလိုက်မယ်အပြင်မှာပြောရင်လိုက်ပြောလိုက်မယ်အဲ့လိုမျိုးပေါ့အဲ့တော့ဟိုပြောချင်တာတစ်ထက်သေးကြောက်အောင်ပေါ့တစ်ထက်သေးကြောက်အောင်တဘာဝကြောက်အောင်ပေါ့အဲ့လိုမျိုးဟိုလုံနိုင်မယ်ဆိုရင်လည်းဟိုပို့ပြီးတော့ကောင်းတာပေါ့ပဲပို့လည်းမိုက်တာပေါ့နောက်တစ်ခုကဟိုကုန်ချမ်းပစ္စည်းပေါ့နော်ကုန်ချမ်းပစ္စည်းရကြတော့အခုအချိန်မှာတော့တော်တော်များများပေါ့ဝယ်လို့တော့အကုန်လုံးရနေပြီဒိုင်ယိုရာမာလုပ်မယ်ဆိုရင်ပေါ့နော်တခြားဟို accessory တွေအကုန်လုံးဝယ်လို့ရနေတယ်ဒါပေမဲ့ကျွန်တော်အနေနဲ့ကြတော့ handmade ပဲလောက်ရတာမျိုးသဘောကျတဲ့အတွက်ကျွန်တော်လုပ်ခဲ့တဲ့တော်တော်များများအကုန်လုံးတော့ဟို handmade တွေများတယ်accessory ဥပမာဒီ cycle workshop ဆိုလို့ရှိရင်အထက်မှာပစ္စည်းတင်တဲ့ဗီဒီယိုစင်ပြီးရင်ဟိုမှာ tools box တွေပြီးရင်မှာစာအုပ်စင်တွေပြီးရင်ရေးတိုင်ကြီးတွေပြီးရင်ဒီမှာ cycle ရဲ့အပေါ်ပစ္စည်းပုံစံမျိုးလေးတွေအဟောင်းပုံစံမျိုးလေးတွေတူတွေပြီးရင်ခွင်းကွာတွေဝက်ဝလက်တွေပြီးရင်အမှာဟိုဟာနှက်ဖြုတ်တဲ့ဟာတွေဟိုဟာလေးတွေသတင်းစာပုံစံမျိုးလေးတွေအကုန်လုံးကကျွန်တော်အဲ့လိုမျိုးhandmade ပဲလောက်တာများတယ်ပေါ့နော် handmade ပဲအကုန်လုံးကျွန်တော်လုပ်တယ်ဘာလို့လုပ်တယ်ဆိုတော့ handmade လောက်တာသဘောကျဒါပေမဲ့ handmade မလုပ်နိုင်ဘူးဒီလိုကိုယ်တော်မျိုးကိုလည်းဖန်တီးခြင်းတယ်ပုံစံငယ်ကိုလည်းဖန်တီးခြင်းတယ်ဆိုလို့ရှိရင်လည်းအကုန်လုံးဝယ်လို့ရတယ်ဒီချိန်မှာအကုန်လုံးဆိုင်တော်များများလည်းအကုန်ဝယ်လို့ရတယ်ပေါ့နော်ဟိုဥမာဒီဟာမျိုးဆိုလို့ရှိရင်လည်းမြေကြီးပုံစံလုပ်မယ်ဆိုလို့ရှိရင်လည်းသူကမြေကြီးပုံစံလုပ်ရတဲ့သူ့အတွက်ထုတ်ထားတဲ့ဟာတွေပစ္စည်းတွေအကုန်ဝယ်လို့ရတယ်အပင်လည်းရတယ်အကုန်ရတယ်ဒါပေမဲ့ဒါလည်းကျွန်တော်အကုန်လုံး handmade ပဲဖန်တီးထားတာပေါ့နော်ဒီအိမ်မှာအလွယ်တကူပေါ့ကိုပတ်ဝန်းကျင်နဲ့အိမ်မှာအလွယ်တကူမျိုးရှာလို့ဝယ်လို့ရမယ်ဟာမျိုးတွေနဲ့ပဲကျွန်တော်တို့ဖန်တီးတာများတယ်အခုလိုအချိန်မှာဆိုပို့ဆိုးတာပါဗျာအဲ့လိုမျိုးပေါ့ဟိုအမှာဒီအမှာဆိုရင်အချိန်ကြာတာနဲ့ဆိုင်အောင်မသွားကျင်တာနဲ့ဗာနဲ့ဆိုလို့ရှိရင်ကိုယ့်အကိုပဲအလွယ်တကူအိမ်မှာရနိုင်မယ်ဒါမှမဟုတ်ကိုပတ်ဝန်းကျင်မှာရနိုင်မယ်ဟာမျိုးတွေနဲ့ပဲအသုံးပြုပြီးတော့ဖန်တီးတာကျွန်တော်ပုံများတယ်ပေါ့နော်အဲ့လိုဖန်တီးရရတယ်ကျွန်တော်တို့ကပို့ပြီးတော့ပျော်တယ်ပေါ့ဘလိုမျိုးကြီးအစင်သင့်ဝယ်ပြီးတော့မှလောက်ရတာမျိုးကြတော့ပို့ပြီးတော့ကောင်းရင်လည်းကောင်းမယ်ဗျာဒါပေမဲ့ကျွန်တော်အနေနဲ့ကြတော့ဒီဟာမျိုးလောက်ရတာအစဆုံးကိုယ်တိုင်ဖန်တီးရတော့ကိုကပို့သဘောကျတဲ့အတွက် handmade တွေပဲကျွန်တော်လုပ်ဖြစ်တာများတယ်ပေါ့နော်နောက်တစ်ခုကကြတော့ကျွန်တော်တို့ညီကိုတွေလုပ်ထားတဲ့model တွေပဲဖြစ်ဖြစ်အဲ့ diorama တွေဖြစ်ဖြစ်တင်ကျင်တာတို့ဒါမှမဟုတ်လေးလာကျင်တာတို့ဆိုလို့ရှိရင်ကျွန်တော်တို့ internet မှာ Facebook မှာ group တစ်ခုရှိတယ်မြန်မာ diorama and Dinket Custom ဆိုတဲ့ group တွေရှိပါတယ်အဲ့မှာလည်းလာပြီးတော့ကိုလိုထားတာကိုတင်တာပဲဖြစ်ဖြစ်လေးလာတာပဲဖြစ်ဖြစ်အဲ့လိုမျိုးပေါ့နော်ဝင်ပြီးတော့လေးလာလို့join ပြီးတော့လေးလာလို့ရပါတယ်လို့ဟုတ်အဲ့ထဲမှာလည်းကျွန်တော် member တွေအများကြီးရှိတယ်ပညာရှင်တွေရောဝါသနာရှင်တွေရောလုပ်နေတဲ့လူတွေရောလေးလာတဲ့လူတွေရောအများကြီးရှိပါတယ်လို့အဲ့မှာပဲဟိုမသိတာပဲဖြစ်ဖြစ်
ဒါမှမဟုတ်ဟိုအကြံပေးနေတာပဲဖြစ်ဝေဖန်တာပဲဖြစ်ဖြစ်အဲ့မှာလုံနေတဲ့လူတွေကိုပေါ့နော်အဲ့လိုမျိုးလုံချင်တယ် join ချင်တယ်ဆို live join ပြီးတော့ကျွန်တော်ဝင်ပြီးတော့ရပါတယ်လို့ဟုတ်နောက်တစ်ခုကကြတော့အဲ့ group မှာညီကိုတွေမေးတာတွေပေါ့နော်မေးတာများတာတွေကကြတော့ဒီကုန်ကျန်းပစ္စည်းပေါ့ Diorama လောက်တာပဲဖြစ်ဖြစ်တခြား custom လုပ်ဖို့အတွက်ပဲဖြစ်ဖြစ်ဘယ်ရပစ္စည်းတွေဘယ်ရကုန်ကျန်းပစ္စည်းတွေဘယ်ရဝယ်လဲလို့မေးကြတယ်အဲ့ဒါကြတော့အလွယ်ဆုံးကတော့ကျွန်တော်တို့ဝယ်ဘူးတာပေါ့နော်ဝယ်ဘူးတာဝယ်ဖြစ်တာတော့ဒီကျွန်တော်အောက်ကြီးမြင့်နိုင်လမ်းမှာရှိတဲ့ရွှေကြားရှိမယ်ပြီးလို့ရှိရင် model match ရှိမယ်ပြီးလို့ရှိရင်အဲ dream sky ပေါ့နော်အဲ PVC boat အဲ၄ပေရှိပြီအချက်တွေပေါ့အဲအချက်တွေပြီးတော့အဲ PVC boat ဝယ်မယ်ဆိုရင်အဲ dream sky ရှိမယ်ပြီးတော့ကျန်တဲ့အဲ online page တွေလည်းအများကြီးရှိတယ်ပေါ့နော်ဒါတော့ကျွန်တော်ဟိုအဓိကပေါ့ရောဝယ်ဖြစ်ရောက်ဖြစ်တာတော့အဲဟာပေါ့နော်ပြီးတော့ hobby violet ရှိမယ် hobby violet ရှိမယ် model match ရှိမယ်ရွှေကြားရှိမယ် dream sky ရှိမယ်တချို့အများကြီးရှိပါသေးတယ်ဟုတ်ကဲ့ခင်ဗျဟိုကျွန်တော်တို့ hobby channel ကနေပြီးတော့ရိုက်ကူးတင်ဆက်တဲ့ Diorama ပုံစံငယ်ပြုလုပ်ခြင်းဆိုတဲ့အစီအစဉ်မှာပါဝင်ကူညီရိုက်ကူးပေးတဲ့ Diorama artist ကိုစင်လင်းထွန်းကိုကျွန်တော်တို့ hobby channel ကနေပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကျွန်တော်လည်းကျေးဇူးတင်ပါတယ်ဗျ hobby channel အနေနဲ့ဒီလိုမျိုးကျွန်တော်တို့ရိုက်ကူးရေးလုပ်ပေးတဲ့အတွက်ကျွန်တော်တို့လည်းမသိသေးတဲ့လူတွေသိသွားတဲ့အတွက်ဒါကြီးရှိနေပါလားဆိုတာသိသွားတဲ့အတွက်သိခွင့်ရတဲ့အတွက်ဟုတ်ကဲ့ကျွန်တော်လည်းကျေးဇူးတင်ပါတယ်ဗျဟုတ်ကဲ့ခင်ဗျကဲအဲ့တော့ပရိသတ်ကြီးခင်ဗျာကျွန်တော်တို့ဒီနေ့တင်ဆက်ပေးလိုက်တဲ့အစီအစဉ်လေးကိုအားလုံးပဲသဘောကျနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့ hobby channel ကနေပြီးတော့နောက်များမှာလဲမြန်မာနိုင်ငံမှာရှိတဲ့စိတ်ဝင်စားဖွယ်ရာဝါသနာပေါင်းစုံကိုပံ့ပိုးရိုက်ကူးတင်ဆက်ပေးမှာမို့လို့ကျွန်တော်တို့ရဲ့ hobby channel လေးကို like and share လုပ်ထားပေးပြီးတော့ကျွန်တော်နဲ့အတူတူလေ့လာကြည့်ရှုအားပေးကြပါသူခင်ဗျာ see you